ဒီကနေ့နောက်ဆုံးရထားတဲ့သတင်းတွေကိုပြပြချင်ပါတယ်။လစ်လက်နေတဲ့ပြည်ထရေးဝန်ကြီးနေရာမှာဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကိုခန့်အပ်ဖို့ရအတွက်ဒီကနေ့ကျင်းပတဲ့ပြည်တော်စုလွှတ်တော်မှာသမရကအမည်စရင်းပေးသွင်းလိုက်ပါတယ်။ပြည်ထရေးဝန်ကြီးဖြစ်သူဒုတိယဗိုလ်ချုပ်ကြီးကျော်စွေကိုမူလစစ်ဖက်တာဝန်တွေထမ်းဆောင်စေမှာဖြစ်လို့သမရကအခုရက်ပိုင်းမှာပဲအခုလိုခွင့်ပြုပေးခဲ့တာပါ။အဲဒီနောက်မှာတော့ပြည်ထရေးဝန်ကြီးနေရာဟာလစ်လက်သွားပါတယ်။ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ဟာစစ်ဖက်ဆိုင်ရာလုံခြုံရေးအရာရှိချုပ်အဖြစ်ကနေပြည်ထရေးဝန်ကြီးဌာနကိုပြောင်းလဲတာဝန်ထမ်းဆောင်သွားမှာပါ။ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ရဲ့ဖခင်ဟာဝန်ကြီးချုပ်ယုံဝန်ကြီးဘုံမှုချုပ်လွန်မောင်ဖြစ်ပါတယ်။ဘုံမှုချုပ်လွန်မောင်ဟာလွန်ခဲ့တဲ့18နှစ်ကအတွင်းရေးမှူးနှစ်နဲ့တက်မတော်ထိပ်ပိုင်းခေါင်းဆောင်အရာရှိတွေနဲ့အတူလေရင်ပြက်ကြရာမှာကွယ်လွန်သွားခဲ့သူပါ။လွတ်တော်ရဲ့စစ်စစ်ရေးလုပ်ငန်းစဉ်တွေအပြီးလာမယ့်10ရက်နေ့မှသာဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကိုပြည်ထရေးဝန်ကြီးအဖြစ်လွတ်တော်မှာအတည်ပြုမပြုကိုဆုံးဖြတ်သွားမှာပါ။နောက်ဝမ်ဗိုင်းရပ်စ်နဲ့ပတ်သက်တဲ့သတင်းကိုပြောချင်ပါတယ်။တရုတ်နိုင်ငံကမွေးကင်းစကလေးငယ်တဦးမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိထားပါတယ်။ဒါဟာအသက်အငယ်ဆုံးယောဂပိုးတွေ့ရှိသူဖြစ်တယ်လို့တရုတ်နိုင်ငံပိုင်မီဒီယာတွေကပြောပါရယ်။ကလေးငယ်ကိုဖေဖော်ဝါရီ2ရက်နေ့ကမှမွေးဖွားခဲ့တာပါ။မွေးပြီးနာရီ30အကြာမှယောဂပိုးတွေ့ရှိကြောင်းသိခဲ့ရတာပါ။ကလေးကိုမမွေးခင်မိခင်မှာယောဂပိုးရှိနေကြောင်းသိပေမဲ့လည်းကလေးကိုဘယ်လိုကူးစက်တယ်လဲဆိုတာကတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ကလေးငယ်ဟာကိုယ်အလေးချိန်9ပေါင်ကျော်နဲ့ပုံမှန်အခြေအနေအတိုင်းပဲရှိနေပြီးတော့စောင့်ကြည့်နေတယ်လို့တရုတ်နိုင်ငံပိုင်မီဒီယာဖြစ်တဲ့ဆင်ဝါမှာဖော်ပြထားပါရယ်။စီးပညာရှင်တွေကတော့ဒါဟာမိခင်ဝမ်းတွင်းမှာကလေးကကူးစက်နိုင်တာဖြစ်တယ်လို့ဆိုပါရယ်။ဒါမဲ့လည်းနောက်တနည်းကတော့ကလေးငယ်ကိုမွေးပြီးချိန်မိခင်နဲ့နီနီကက်ကက်ရှိခဲ့ရာကကူးစက်နိုင်တာဖြစ်တယ်လို့လည်းပြောကြပါရယ်။လက်ရှိမှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ963ဦးရှိလာပါပြီ။ပိုးတွေ့ရှိထားသူကတော့28000ကျော်ရှိနေပါရယ်။နောက်သတင်းတွေကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေစတင်ရာဝူဟန်မြို့ကိုတွားရောက်ခွင့်ပေးဖို့ရာကမ္ဘောဒီးယားဝန်ကြီးချုပ်ရဲ့တောင်းဆိုမှုကိုတရုတ်အာဏာပိုင်တွေကညှင်းပယ်လိုက်ပါရယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကဝမ်မှာပိတ်မိနေတဲ့ကမ္ဘောဒီးယားကျောင်းသားကျောင်းသူတွေကိုတွားပြီးတော့နှစ်သိမ့်ပေးရတဲ့မြို့ထဲကိုဝင်ခွင့်ပြုဖို့တရုတ်အစိုးရစီမှာခွင့်တောင်းတာပါ။ဒါပေမဲ့လက်ရှိအခြေအနေမှာဟွန်ဆန်အတွက်တင့်တော်တဲ့ခရီးစဉ်မျိုးစီစဉ်ပေးလို့မရနိုင်တာကြောင့်ဒီတောင်းဆိုမှုကိုညှင်းပယ်ရတယ်လို့တရုတ်အစိုးရမီဒီယာတွေကဖေဖော်ဝါရီ5ရက်မှာဖော်ပြသွားပါရယ်။တရုတ်နိုင်ငံအရှေ့ပိုင်းကဝမ်မြို့ဟာဒီဇင်ဘာလလယ်လောက်ကစပြီးတော့ကိုရိုနာဗိုင်းရပ်စတင်ကူးစက်လာရာနေရာတစ်ခုပါလက်ရှိမှာတော့တရုတ်အစိုးရဟာဗိုင်းရပ်ကူးစက်မှုကိုချိုးနှိမ်တဲ့လုပ်ငန်းစဉ်တစ်ရပ်အနေနဲ့ဝူဟန်အပအဝင်ဟူပေပြည်နယ်ကမြို့တချို့ရဲ့ပို့ဆောင်ဆက်သွယ်ရေးကွန်ရက်တွေအလုံးဖြတ်တောက်ပိတ်ဆို့လိုက်ပါပြီးဝမ်မြို့ကတောင်းရှိသူတွေအနေနဲ့ဗိုင်းရပ်ကူးစက်မှုကိုထိန်းချုပ်ဖို့ရအတွက်အစွမ်းရှိသမျှစူးစမ်းနေကြတဲ့အကြောင်းနဲ့ဒီလိုအခြေအနေမှာနိုင်ငံခြားကောင်းဆောင်တူရဲ့ခရီးစဉ်အတွက်စီစဉ်ပေးဖို့ဆိုတာကကြက်တဲလုံးနေရာကြောင့်ဝန်ကြီးချုပ်ဟွန်ဆန်အနေနဲ့လောလောဆယ်ဝူဟန်ကိုတွားရောက်ဖို့ရမဖြစ်နိုင်သေးဘူးလို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရအရာရှိကမှတ်ချက်ပေးသွားခဲ့တာပါ။နိုင်ငံပေါင်းတော်တော်များများကဝူဟန်မှာပိတ်မိနေတဲ့သူတို့ရဲ့နိုင်ငံသားတွေကိုလေရင်တွေဆေလွတ်ခေါ်ထုတ်ခဲ့ကြပေမဲ့လည်းတရုတ်အစိုးရရဲ့အမာခံမဟာမိတ်တူဖြစ်သူဟွန်ဆန်ကတော့ကမ္ဘောဒီးယားကျောင်းသားကျောင်းသူတွေကိုဝမ်မှာဆက်နေတဲ့ဆိုပြီးဆုံးဖြတ်သတ်မှတ်ခဲ့တာကြောင့်ပြည်တွင်းမှာအတော်လေးဝေဖန်ခံနေရပါတယ်။ဟွန်ဆန်ကဗိုင်းရပ်စ်နဲ့ပတ်သက်လို့အစိုးရင်မကြီးတင်ကြောင်းပြောကြားထားတယ်လို့သတင်းစာရှင်းလင်းပွဲတွေမှာနှာခေါင်းစီးမျက်နှာဖုံးတက်လာတဲ့သတင်းတောက်ဓမ္မမွေလည်းအရာရှိဘယ်သူကမှမဆိုခမ်းမတွေကကန့်ထုတ်ပြစ်မယ်လို့ချိန်ချောက်ခဲ့မှုပါတယ်။ဝမ်ကိုတွားရောက်ဖို့ရဟွန်ဆန်ကအဆိုပြုထားတဲ့စတာကလည်းမြို့ထဲမှာပိတ်မိနေတဲ့ကမ်ဘောဒီးယားကျောင်းသားကျောင်းသူတွေကိုနှွေးထွေးကျင်နာမှုရှိတဲ့အကြောင်းနဲ့ကိုရိုနာဗိုင်းရပ်စ်ကိစ္စအလွန်အကျွံမဆိုးရိမ်တင်ကြောင်းပြသဖို့ရဖြစ်တယ်လို့တရုတ်အစိုးရမီဒီယာတွေမှာဖော်ပြကြပါတယ်။လောလောဆယ်မှာတော့ကမ်ဘောဒီးယားမှာဗိုင်းရပ်စ်ပိုးကူးစက်ခံထားရကြောင်းတွေ့ရှိတဲ့သူဟာတဦးပဲရှိပါသေးတယ်။အဲ့ဒါကလည်းဝမ်ကနေကမ်ဘောဒီးယားကိုရောက်လာခဲ့တဲ့တရုတ်အမျိုးသားတဦးပါ။လက်ရှိအချိန်ထိနိုင်ငံပေါင်း28ခုမှာကိုရိုနာဗိုင်းရပ်စ်တွေ့ကူးစက်ခံထားရပါတယ်ကူးစက်ခံရသူ 28,000 ကျော်များပြားလာတယ်လို့သေဆုံးသူအရေအတွက်ကလည်း 965 ဦးအထိရှိလာပါတယ်နောက်တရုတ်နိုင်ငံကဗိုင်းရပ်စ်သတင်းနဲ့ဆက်ချင်ပါတယ်တရုတ်နိုင်ငံမှာတော့ဗိုင်းရပ်စ်ကူးစက်ခံရနိုင်ကြောင်းတန်တရားရှိသူတွေကိုစားနပ်ရိက္ခာနဲ့အထောက်အပံ့တွေပေးနိုင်ဖို့ရအတွက်ဒရုန်းတွေအသုံးပြုနေပါတယ်အထူးသဖြင့်တော့မိသားစုလိုက်အိမ်ပြင်ထွက်ခွင့်ပိတ်ပင်ခံထားရပြီးယောဂါကူးစက်မှုကိုကန့်သက်ထားတဲ့နေအိမ်တွေစီထောက်ပံ့ရေးပစ္စည်းနဲ့ရိက္ခာတွေပေးပို့ရရမှာဒရုန်းတွေကပို့ပြီးတော့အသုံးတွင်ကျနေလို့ဆိုပါတယ်အခုဗီဒီယိုကတော့တရုတ်နိုင်ငံအရှေ့ပိုင်းရှန်တောင်းဒေသမှာရှိတဲ့
တန်ဆွန်းမြို့တွေကနေအိမ်တစ်လုံးရဲ့ခေါင်းမိုးဘော့ကိုဒရုန်းအကူအညီနဲ့ရိတ်ခါတွေချပေးနေတဲ့ပုံမှာအဲ့ဒီအိမ်ကအင်သားတွေကိုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းစောင့်ကြည့်အဆင့်တန်တရားရှိသူတွေအဖြစ်အာဏာပိုင်တွေကသတ်မှတ်ထားပြီးအိမ်ကိုလည်းယာယီချိတ်ပိတ်ထားလိုက်တာပါအင်းသားတွေအပြင်ထွက်ခွင့်မရချိန်မှာရိတ်ခါမပြတ်သွားစေဖို့ရအခုလိုမျိုး drone တွေအသုံးပြုပြီးတော့ထောက်ပံ့ဖို့စီစဉ်ထားပါတယ်မြို့ခံတွေရဲ့အဆိုအရအဲ့ဒီမိသားစုဟာ virus ကူးစက်မှုတွေအစပြုရာဝယ်မြို့ကိုပြီးခဲ့တဲ့လပိုင်းတုန်းကသွားရောက်လဲပတ်ခဲ့ပွဲလို့သိရပါတယ်ဒါကြောင့်အင်းရှင်မိသားစုနဲ့တောင်းရှိသူတွေညှိနှိုင်းပြီးအင်းကို14ရက်ကြာပိတ်ထားလိုက်တယ်လို့ပတ်ဝန်းကျင်နဲ့ယာယီအဆက်အသွယ်ထပ်တောက်ထားလိုက်တာပါရှင်